ီးခဲ့တဲ့ဒီဇင်ဘာလအတွင်းကလောင်ရောင်းတော်ကျင်းနီစီမံကိန်းဧရိယာမှာမြေယာယောကျေးရယူထားခြင်းမရှိတဲ့နေရာတွေကိုဝမ်ပေါကော်မတီကချဲစီယိုခက်စင်မှာပဋိပက္ခဖြစ်ပွားခဲ့ပြီးတနက်တရားနဲ့သိဆုံးခဲ့တဲ့ဒေါခင်ဝင်းရဲ့အမှုကိုဖေဖော်ဝါရီလ4ရက်နေ့ကစလင်းကြီးမြို့နယ်တရားရုံးမှာစတင်စစ်ဆေးခဲ့ပါတယ်။မိုးကျိုးပြင်းအလဲရွာကအသက်56နှစ်အရွယ်ရှိတဲ့ဒေါခင်ဝင်းဟာလောင်ရောင်းတော်ကျင်းနီစီမံကိန်းလုံခြုံရေးတာဝန်ကြားရဲတပ်ဖွဲ့တွေနဲ့ဒေသခံတွေပဋိပက္ခဖြစ်ပွားစဉ်ဥက္ကောင့်မှတနက်ထိမှန်သိဆုံးခဲ့တာဖြစ်ပါတယ်။အဲ့ဒီသိဆုံးမှုကိုတေမှုတေကအမှုအမှတ်စဉ်2015နဲ့မြို့နယ်တရားရုံးကအမှုလက်ခံထားခဲ့လို့တပ်သေးတွေကိုစတင်စစ်ဆေးသွားမှာဖြစ်ပြီးတပ်သေးလေးဦးကိုစတင်မယ်လို့စလင်းကြီးမြို့နယ်တရားသူကြီးဦးရွှေအောင်ကပြောပါတယ်။တပ်သေးလေးဦးကိုစစ်ဆေးရမှာမိုးကျိုးပြင်းအလဲရွာကမခင်မအေးမထေထေမမြင့်ဆန်းဦးဆက်ပြိုင်တို့ကိုစစ်ဆေးမှာဖြစ်ပြီးလာရောက်ပြီးတက်တေကံမှုအတွက်စင်စာကိုတော့ဇန်နဝါရီလ30ရက်နေ့ကလေးကပြေပို့ထားပြီးဖြစ်တယ်လို့သိရပါဗျ။ဒေါခင်ဝင်းတည်ဆုံမှုနဲ့ပတ်သက်လို့တိမ်မှုတည်ခင်းနဲ့တိုင်ကြားခဲ့တာမဟုတ်ဘဲလူသက်မှုနဲ့တိုင်ကြားခဲ့တာဖြစ်ပြီးအဲ့လိုတိုင်ကြားမှုကိုလက်တလောမှာလက်မခံသေးပဲလက်တလောတိုင်ကြားမှုကိုဆိုင်းငံ့ပေးထားဖို့ဆိုကမြန်မာနိုင်ငံလူအခွင့်အရေးကော်မရှင်နဲ့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့တို့ကစစ်ဆေးဆဲအစဉ်ဖြစ်လို့ခိတဆိုင်းငံ့ပေးထားဖို့ပါတဲ့ဆလင်းကြီးမျိုးမြို့မစခန်းမှုလက်မှတ်ပါထိုးထားတဲ့အစားတစားကိုဇန်နဝါရီလ10ရက်နေ့ရက်စွဲနဲ့ပြန်လည်ပေးပို့ထားတယ်လို့ဒေါခင်မအေးကဆိုပါတယ်။ဒေါခင်ဝင်းတည်ဆုံခဲ့မှုအတွက်ဇန်နဝါရီလ26ရက်နေ့ကမုံရွာမြို့မြို့မရဲစခန်းဝင်းအတွင်းမှာရှိတဲ့ရဲရိတ်သားမှာသခိုင်းတိုက်ဒေသကြီးရဲတပ်ဖွဲ့မှရဲမှူးကြီးနေထုံးနဲ့အခင်းဖြစ်ပွားစဉ်ပါဝင်တဲ့တပ်ဖွဲ့တွေကိုရဲတပ်ဖွဲ့ဌာနချုပ်နေပြည်တော်ကလာရောက်စစ်ဆေးနေရလို့သိရပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကထုတ်ပြန်ခဲ့တဲ့အစီရင်ခံစာမှာအကြမ်းဖက်နေနေရဲ့လက်နက်တွေကိုစီကံသတ်မှတ်ချက်တွေနဲ့အညီကန်ဆောင်ပစ်ခတ်မှုမရှိခဲ့တဲ့အတွက်မလိုလားအပ်တဲ့ထိခိုက်ဒဏ်ရာရရှိမှုတွေဖြစ်ပွားခဲ့ရတယ်လို့ဖော်ပြထားပါတယ်။